ဆိုလိုက်ရတဲ့အလုံးတိုင်းမှာလည်းကိုယ်တိုင်ခံစားနေတဲ့ဟာတွေအကုန်လုံးကိုတီးရသူကတိပြီးတော့ရေးပေးတယ်လို့ပဲဖြစ်ဖြစ်ခံစားရတယ်တထက်ကြတာပါတထက်ထဲကြတယ်ဘလို့အရာကမှငါ့ကိုဝမ်းမနှဲစေဘူးမထိတ်လန့်စေဘူးဟိုဘယ်ဟုတ်ပါမလဲလူကိုထိတ်လန့်စေတာတွေအများကြီးရှိတာပေါ့ကိုကိုယ်ကိုဆွဲချနိုင်တဲ့အရာတွေလည်းအများကြီးရှိတာပေါ့ဒါပေမဲ့ဘာအားဖြင့် तू ကအာယူပြီးတော့ပြောင်းပြန်ပြန်ပြောတာလဲဆိုတော့ခရစ်တော်အားဖြင့်အဲ့အတွက်ကြောင့်ဒီသချင်းလေးကိုဒီစီဇန်အတွက်ရွေးချယ်ပြစ်တာပါ